window plus r ကိုနှိပ်မယ်ပြီးရင် type လုပ်မယ် diskmgmd.msc enter ခောက်မယ်ပြီးရင်လူကြီးမင်းတို့ရှေ့မှာဒီ dialog box လေးကြာလာမှာဖြစ်ပါတယ်ကျွန်တော်တို့အခု delete လုပ်မှာကဒီ disk1 ဖြစ်ပါတယ်ဒီ disk1 မှာကျွန်တော်အရင်ကတည်းက window ဘာညာအကုန်လုံးတင်ထားတဲ့ hard disk ဖြစ်ပါတယ်ဒီ hard disk ကိုကျွန်တော်တို့ဒီနေ့ delete format လုပ်မှာဖြစ်ပါတယ်အဲ့ဒီအတွက်ကိုဒီတိုင်း delete လုပ်မယ်ဆိုရင်တချို့ဟာတွေကသူက option မပေးဘူးဖြစ်နေတယ်ဆိုတော့အဲ့ဒီအတွက်ကိုကျွန်တော်တို့ဘယ်လို delete လုပ်ရမလဲဆိုတော့အကြောင်းကိုပဲဒီဗီဒီယိုမှာတင်ပြပေးသွားမှာဖြစ်ပါတယ်အဲ့ဒီအတွက်ကို command prompt ကို run as administrator နဲ့ run လိုက်မယ်ပြီးရင် command prompt မှာပေါ့နော် command prompt မှာပထမဆုံးအနေနဲ့ diskpart ဆိုပြီးမှရေးလိုက်မယ်စလုံးပေါင်းတော့မှန်ရမှာနော်စလုံးပေါင်းမှာလို့မရဘူးပြီးရင် list disk ပေါ့နော် space list space disk enter ခောက်မယ်ဒီမှာကျွန်တော်တို့ disk နှစ်ခုကြာလာပါတယ်0နဲ့1ကျွန်တော်အခု clean လုပ်မှာကdisk1 500GB disk ဖြစ်တဲ့အတွက်ကျွန်တော် select select disk1 ဆိုပြီးမှကျွန်တော်ရေးလိုက်မယ်ပြီးရင် enter ခောက်မယ်အခုကျွန်တော်တို့ disk1 ကို select လုပ်ပြီးသွားပြီဖြစ်ပါတယ်ဆိုတော့အဲ့ disk1 မှာရှိတဲ့ list partition ပေါ့နော်list partition ဆိုပြီးရိုက်ထည့်မယ်အဲ့ disk1 ထဲမှာရှိတဲ့ partition အကုန်လုံးဒီမှာသူကကျလာတာပဲဖြစ်ပါတယ်အဲ့ဒီအတွက်ကို delete လုပ်ဖို့ဆိုရင်ကျွန်တော်တို့ partition 1 ကို select လုပ်ရမလိမ့်မယ် select partition 1 ဆိုပြီးမှရေးမယ်ပြီးရင် enter ခောက်မယ်သူကအခု partition 1 ကို select လုပ်ပြီးပြီဖြစ်ပါတယ် partition 1 ကို delete လုပ်ဖို့အတွက် delete partition override ဆိုပြီးမှရေးမယ်ရေးပြီးရင် enter ခောက်မယ်ဒီမှာသူက partition 1 ကို delete လုပ်ပြီးသွားပြီပဲဖြစ်ပါတယ်ဆိုတော့အဲ့ဒီလိုပဲဒီ partition 2 partition 3 partition 4အကုန်လုံးကိုအဲ့ဒီနည်းအတိုင်းပဲအကုန်လုံးကို delete လုပ်ရလိမ့်မယ်ဆိုတော့ဒီနေရာမှာကျွန်တော်ဗီဒီယိုကို fast forward လုပ်လိုက်ပါမယ်နော် okay ဒီဗီဒီယိုမှာတော့ကျွန်တော်တို့ဒီလောက်ပါပဲဒီဗီဒီယိုလေးကလူကြီးမင်းတို့အတွက်အထောက်အကူဖြစ်တယ်ဆိုရင်တော့ဒီဗီဒီယိုကို like subscribe and share လုပ်ဖို့မမေ့ပါနဲ့လူကြီးမင်းရဲ့ subscribe လုပ်မှုတစ်ချက်ဟာကျွန်တော်တို့အတွက်ခွန်အားဖြစ်ပါတယ်ဆိုတော့နောက်ဗီဒီယိုတစ်ခုမှာပြန်ဆုံကြမယ်နော်